यदि दादनारा ने नाउ लुरोहा गौजा दगरे दादो या शेष ने दंगु रजा मौला बी जो नये सने ने मा मौला मैं यो डाउंगले माजी दादना ये दा तंडी मुका डबाउंडो जी डुएना त्रिब्रांड या रे गो जोजा आदम रे जागो नो यो गई दुरो से डाउंडा ब्रिदा बाउंडो रो गाउंडो आ उजनो डी ने अमदा डाना डमा डाना पिपे पिपे पेलू में डिया रो गा Niroda te sa te yare patiya wanele. Todiyan dvidana rogu hoja bhipshi ve. Tiya roya bhaiṣi bhito buddha dung loga toda da penyo miya sopya chengkoro miya jigo. Uswam brahma shikho ja unso. Parine buddha do bhagava parine bhana ya tamodati. Prine Buddha do Bhagava, Prine Bhana ya Dao Dadi, Prine Buddha do Bhagava ya, Prine Bhana ya Dao Dadi, Do Bhagava Janodo Miyai Ata Gugwaya Ase, Pshato Mudo Miya Swabhyadi, Prine Buddha Kileda Kadehi Alonzo Nyayi Di Pshiwe, Prinivanaya dadavamya chanavdu aale aladu vengileda kade nyenya vase jenjonga dhamma gileda nyenya deyamango te de di gruna she dvabhinya apshe kaoswamadwe ho jado muge vavei dhambagonda dada tesha domya swabhyango Mayam deyaho bogo deyana bogo lo soyare. Yo virana deyna dengara vinyana hu. Ngawa kana dunga dambogo jono dode. Wande wandama deyaho deyana biyangwa yue. Chanda amang deva yao jao sumondaunga. Yo de swa shiku garo java go yi. Yaswapaya, yaswapaya. Uzo Brahma, Tiyaraya Bhanchem Siddhamudha, Tabhenjum Yaswapaya Goshiko Virena. Viniyatadva Bhangdwego Medhatati Pyangvija Uso, Elo Medhatati Pyangvirekama. Kusano Buddha Neja Medha Bho Sabai Liri Gautamya Nyinya Yusso Chimshin Buddha Jaya Aum. Mibin Dukwin Bhandi Chayin Jare Dharwa Mya Chandasi Pikin Bhasi Sujwe Taunlu Pibiya Bhangwe Jasi Pangyu Luya Mandamya Re Yvega Dharan Pisongse Eraka Buddha Hoja Medhata Pware Dhambave Yevien Dukwimba Nitae Jare Dharvamya Chandase Pekin Bhase Suchwe Daunlo Pivya Bhangwe Jase Kaunyo Loya Bandhamyare Yvega Dharan Pisongse Eraga Buddha Hoja Medhata Pware Dhambave Kaungin Dukwimba Nitae Jare Dharva Amya Chandase Pekin Bhase Suchwe Taunlo Pivya Bhangwe Jase Kaunyo Loya Mandhamyare Yvega Dharan Pisongse Eraga Buddha Hoja Medhata Vare Tambave
माजी डकुएं माने चाइन जारे सर्वाम्या चंदाजे पिके बासे सुचे डाउनलो इविया बावे जासे काउंजो लोया मंदे म्यारे ये गा डराइं पिसोंजे เอราคาโพธะโหจะเมตตาทาปาเรตัมภาเวมอลัมยัยตะกวนมานิไฉนจาเรตะระวามยจันตะสิปิกินบาสิสุชเวตองโลวิเวอาบังวิจาสิ काउंजो लोया मंदम्या रे युएगा डराइ पिसोंसे एरागा पौडा होजा मिडाटा पारे दंबावे यंबी डकुएमा ने चाइन्जा रे तरवामिया चंदाजे पिगें बाजे सुचे डाउलो पिव्या पाऊँ इचासे काउंजो लोया मंदम्यारे युएगा डराइं पिसोंजे एरागा पौडा होजा मिटाटा वाटे अदंबावे Tadu, tadu, tadu. Ananda Yogi Dara Sentanya Prita Pantra Gaunodhi Mimira Chanda Dha Iriya Pumyango Pimyam Thailo Tiyara Go Yodhide Lili Sasabche Ayodhava Saimadavane Nayu Matanda Javavi यने उसने हज़ार भी में दिया रोगा पर दिया वाले ले निरोधा तेसा पिकरे पर दिले का निरोधा तेसा असाउ नौता पी दावा भी तेरी ब्रांबाली रोमा होरा मुरे तेसा बाबा अरे तेसा बाबा रे का ले डोगा तेसा मुरिया तेसा निरोधा तेसा निरोधा तेसा बा निरोधा तेसा कैंडा बा हो रहा मुरे अचाऊ याली यारो संतलाव डॉप जाता है तभी मैं निरोधा लोग कह रहे नहीं भाई अचाऊ ली रही हूँ तो निया संमतन नहीं दी रहा ने दिनी अराली सभी हो हुआ है रोटिनी निरोधा देशा सुरा तो नहीं आप जोड़ लोगे तो या गाउट देखा जाए आ या ले नहीं भांगो या ना अरे नहीं भांगो अरे यामने यमाओ जुबीर है बगोटिया अरे यामने नहीं भांगो यमाओ जुबीर है अरे या बगोटिया का नहीं भांगो मियां देगा ट्वीट का बिलो पंजाने ने ट्वीट हो तबावा आपने ट्वीट लखना नहीं ले दुई में राधा नहीं ले बे बिसु पटान नहीं ले दुई में अरे लखना रे राधा रे बिसु पटान इस रो पारी ले सोई नहीं पाना तंडी लखना नहीं पाना ये जन लखना शीरे इस उटी राधा ज्वेले योजन ती जे मशीबूरे अनि में डा बिसु पटाना पंद्रह ना में डिले मशीबू पर योगी बोगो डिया हाले विवादना त्यारे जोजा आठ लो विपादना न्याने यंदान लो तेंगारुपे कान्या याव लो अरियाने तेंगारुपे कान्या यंदान यंदान बीरो हो अंडुलोमा गुरुरबु अरिया में गो याव लो नहीं मांगो म्यामा युक्ती युनाई मी सोये तिलोवे म्याने पलो म्याने लखनाई ने ले म्याने राधा ने ले म्याने पिसुपठाने ले म्याने अरे लखना राधा पिसुपठाने को उसने चीजों से माजी स्रोत प्याजी का संभव ले रही सीबी ठारे बो
အဲ့ဒါလေးတွေကိုဦးဇင်းတို့ပြီးခဲ့တဲ့ဘက်ကလည်းတရားအစုံအလေးမှာဦးဇင်းတို့ချပေးခဲ့အဲ့တော့ဆရာဘုရားကြီးကဦးဇင်းတို့ဒီညံစင်တွေဘာတွေပေးတဲ့အခါမှာလည်းအဲ့ဒီဟာလေးတွေပေးလို့ရှိပါတယ်အလုံးတော်ဒါတွေကရာဘူးပိသားတွေပဲများတယ်ပေါ့နော်ကဲအဲ့ဒါလေးနဲ့ပဲတရားစကြရအောင်အလုံးလိုက်စို့ကြယုံနံဖြစ်ပြက်ပြက်လျက်ငြိမ့်သည်ယုံနံဖြစ်ပြက်ပြက်လျက်ငြိမ့်သည်ရွေလျောသေးခြင်းကင်းရှင်းပေသည်ရွေလျောသေးခြင်းကင်းရှင်းပေသည်တန်တန်နမိတ်ကင်းစိတ်ပေသည်တန္တနာမိတ်ကင်းစိတ်ပေသည်နိဗ္ဗာန်ရောက်ကသည်မြင်သည်နိဗ္ဗာန်ရောက်ကသည်မြင်သည်ကဲစပေါ့နော်ယုံနာဖြစ်ပြက်ပြက်လျက်ငြိမ့်သည်ရွေလျောသေးခြင်းကင်းရှင်းပေသည်တန္တန်နမိတ်ကင်းစိတ်ပေသည်နိဗ္ဗာန်ရောက်ကားသည်မြင်သည်ယုံနံဖြစ်ပြက်ပြက်လျက်ငြိမ့်သည်ရွေလျောသေးခြင်းကင်းရှင်းပေသည်တန္တန်နမိတ်ကင်းစိတ်ပေသည်နိဗ္ဗာန်ရောက်ကားသိမြင်သည်ဒါကဦးဇင်းတို့နိဗ္ဗာန်ကိုတွေ့မြင်တဲ့သူဟာအဲ့ဒီလက္ခဏာနဲ့ရင်တော်လကောင်ရတ္တနဲ့တော်လကောင်ပစ္စုပ္ပတ္တနဲ့တော်လကောင်အဲ့ဒီအချင်းရာ၃မျိုးနဲ့တွေ့ပြီဆိုရင်ဒါနိဗ္ဗာန်အစစ်ကိုတွေ့တာပဲနံပါတ်၁ကတန်တိလက္ခဏာငြိမ့်အေးတယ်ငြိမ့်ရဲဆိုတာဘာတွေငြိမ့်တာလဲဆိုရင်ဒီနေ့ပြောတဲ့အတိုင်းပဲဘာတွေငြိမ့်လဲဆိုရင်တဏှာတွေငြိမ့်နော်အတေသဝိရာကនិရောဓောအဲ့လိုဆိုထားတဲ့အတွက်ကြောင့်ဘာငြိမ့်လဲတဏှာအရင်ခံငြိမ့်တယ်ပြောရအောင်နော်တဏှာငြိမ့်တယ်ယုံနံတွေငြိမ့်တယ်သင်္ခါရဆင်းရဲတွေငြိမ့်တယ်ဝတ်ဆင်းရဲတွေငြိမ့်တယ်ဒါတွေငြိမ့်တာပေါ့နော်နိဗ္ဗာန်မှာအဲ့ဒါတွေငြိမ့်တယ်အဲ့ဒါနိဗ္ဗာန်မှာအဲ့ဒါတွေမရှိဘူးလို့ပြောတာပါပဲနော်နိဗ္ဗာန်မှာတဏှာလည်းမရှိဘူး၊ယုံနံတွေလည်းမရှိဘူး၊သင်္ခါရဆင်းရဲတွေလည်းမရှိဘူး၊ဝတ်ဆင်းရဲတွေလည်းမရှိဘူး။အဲ့ဒါတွေငြိမ့်နေတာကိုဒါနိဗ္ဗာန်လို့ခေါ်တယ်။ဒါကြောင့်မလို့ယောဂီပုဂ္ဂိုလ်ကတွေ့တဲ့အခါအဲ့ဒီငြိမ့်တဲ့အနေနဲ့တွေ့။ယောဂီပုဂ္ဂိုလ်ကနိဗ္ဗာန်ကိုမျက်မှောက်ပြုပြီးသွားပြီဆိုရင်နိဗ္ဗာန်ကိုမြင်တဲ့အခါအဲ့လိုလက္ခဏာနဲ့မြင်တဲ့အခါမှာယုံနံတွေချုပ်ငြိမ့်တဲ့အနေနဲ့တွေ့။သင်္ခါရတွေချုပ်ငြိမ့်တဲ့အနေနဲ့ပဲတွေ့။အဲ့တော့ကိုဦးဇင်းတို့ဆရာဘုရားကြီးကယုံနံဖြစ်ပြက်ပြက်လျက်ငြိမ့်သည်ယုံနံတွေဆိုတာကသူရှိနေရင်ဘာလည်းဘာဖြစ်နေလဲဖြစ်ပြီးတော့ပြက်နေတာเนาะဖြစ်တယ်ပြက်တယ်ဆိုတာဘာတွေရှိလို့လဲဆိုရင်ယုံနံတွေရှိနေလို့ယုံနံတွေရှိနေတဲ့မြာကာလပတ်လုံးဖြစ်ခြင်းပြက်ခြင်းဆိုတာရှိနေမှာပဲပေါ့เนาะအခုဦးဇင်းတို့ယောဂီတွေဝိပဿနာရှုတဲ့အခါလဲဓာတ်တွေတွေ့နေတာပဲလေเนาะဥရိယပြညာကိုရောက်နေတဲ့သူတွေဆိုရင်ယုံနံဖြစ်ပြက်တွေကိုအမြဲတမ်းတွေ့နေရတာပဲဒရဇတ်တွေ့နေရတယ်ရှင်ဘတိုင်ရှင်ဘတိုင်ဒီယုံနံနေရဖြစ်ချင်းပြက်ချင်းနေပဲချုပ်နေရတာအဲ့ဒီဖြစ်ချင်းပြက်ချင်းနေရှိနေရှုပ်နေရတာဘာတွေရှိနေလို့လဲဆိုရင်ယုံနံနေရှိနေလို့တဲ့အဲ့ဒီလိုရှုပ်မှတ်ရင်းနဲ့ဥဇုံတော်ဥရိယပြညာနေပြီးတော့အထက်ပင်ကညာဘယညာအာဒီနောညာစသည်သွားပြီးတော့သင်္ခါရပုဂ္ဂညာယဉ်တန်လို့ခုနပြောတဲ့အရိယာမတ်ကိုရောက်ပြီးသွားမျက်မှောက်ပြုနိုင်ပြီးတွေ့ပြီးဆိုရင်တဲ့အဲ့ဒီဖြစ်ချင်းပြက်ချင်းနေရလုံးဝချုပ်သွားဖြစ်ချင်းဖြစ်ယုံနံဖြစ်ပြပြက်လျက်ငြိမ့်သည်ဆိုတဲ့အဲ့ဒီဖြစ်ချင်းပြက်ချင်းတွေကလုံးဝပြတ်သွားတယ်။နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတဲ့မျက်မှောက်ပြုနိုင်တဲ့ပုဂ္ဂိုလ်ကအဲ့ဒီဖြစ်ချင်းပြက်ချင်းတွေလုံးဝပြတ်ဆင်းသွားတဲ့သဘောတည်းကိုရောက်သွားတယ်။အဲ့တော့နိဗ္ဗာန်ဆိုတာကဥစဉ်တို့ဒီယုံနံတွေလုံးဝမရှိတဲ့နေရာယောဂီတို့ဥစဉ်တို့နိဗ္ဗာန်ကိုမျက်မှောက်မပြုခင်ရှုနေရတဲ့ကယုံနံတွေယုံနံအစင်ကြီးဒရဆတ်ဟိုရေတွေအသွင်သွင်စီးသလိုပဲဒီယုံနံနေရာဒရဆတ်ဖြစ်ပြက်ပြီးတော့စီးစင်းနေတယ်။ဟောနိဗ္ဗာန်ကိုလည်းတွေ့သွားတော့အဲ့အရာတွေကလုံးဝကိုပြတ်ဆဲသွားတယ်။ဘာမှကိုမချီတော့ယူပြစ်သလိုကိုငြိမ်သွားတာလေ
Pero di nibbana ma phit chin pyet chin so ra ma pyo ne. Ai phit chin pyet chin ye chang phit de yong nan go ma shi do. Nibbana yauk twa yin a ra ri ya long wa go pya se de tabo le yauk twa da be. Tarabhan pogo so yin tarabhan pogo le yauk di yong nan taraba di pho ne di yong nan ni phit yong nan ni ye di pya se de tabo go myin twa da be. Ai lo be dakara ga anan ga dakara yin be anan ga yin be aratan be po. Pero ma le sin ne da kwa tu myin ne tu yauk de akai ne ဒီ နိဗ္ဗာန် ကို ဘယ်လို မြင် လဲ ဆို ရင် ဒီ ပျက် ဆဲ တဲ့ သဘော နေ ပဲ မြင် သွား တယ် ဘာ တွေ ပျက် ဆဲ သွား တယ် တွေ ယုံ နံ တွေ ပျက် ဆဲ သွား တဲ့ သဘော ပဲ တွေ့ ရ ဥစ္စာ ရဟန္တာ ပုဂ္ဂိုလ် တွေ ပရိနိဗ္ဗာန် စံဝင် တဲ့ အခါ မှာ နိဗ္ဗာန် ကို ရောက် သွား တယ် နိဗ္ဗာန် ဝင်ဆံ သွား တယ် ဆို တာ အဲ့ဒီ ယုံ နံ တွေ လုံးဝ မ ရှိ တော့ တဲ့ သဘော တွေ ကို ရောက် သွား တာ ပဲ ရဟန္တာ ပုဂ္ဂိုလ် တွေ ပရိနိဗ္ဗာန် ဝင်ဆံ ပြီ ဆို ရင် ယုတ် တွေ ရော နံ တွေ ရော နော် ဥဒ္ဒနုခုမြင်နေရတဲ့ယုတ်ကိုကြီးမှမဟုတ်ဘူးတိတဲ့စိတ်တဲ့နန်းနေအဲ့ဒီနန်းနေရဆာမရှိတော့ရဟနာပုဂ္ဂိုလ်မြတ်နိဗ္ဗာန်ကိုမျက်မှောက်ပြုပြီးဆိုတာနဲ့လုံးဝကိုချုပ်ငြိမ်းသွားတာယုတ်လည်းချုပ်ယုတ်တွေလည်းချုပ်ငြိမ်းနန်းတွေလည်းချုပ်ငြိမ်းဒါကြောင့်မလို့ရဟနာပုဂ္ဂိုလ်တွေကိုပရိနိဗ္ဗာန်စံတယ်လို့ဒီလိုခေါ်ကြရဟနာပုဂ္ဂိုလ်တွေလူတွေဆိုလို့ဆိုတော့တ
င်လို့ပြောတာပရိနိဗ္ဗာန်စံတယ်ဆိုတာဘာပြောတာလဲပရိနိဗ္ဗာန်ဆိုတာကငြိမ်းတဲ့သဘောငြိမ်းတာကိုပြောတာနိဗ္ဗာန်ဆိုတဲ့ပုဂ္ဂိုလ်ကငြိမ်းတယ်ပရိနိဗ္ဗာန်ထဝန်းကျင်အကုန်လုံးငြိမ်းသွားတယ်အကျွမ်းပဲငြိမ်းသွားတာအဲ့ဒါကိုပရိနိဗ္ဗာန်လို့ခေါ်တာအဲ့တော့ပရိနိဗ္ဗာန်ဆိုတာကနှစ်မျိုးရှိတယ်လို့အဲ့လိုလေးတော့မှတ်တာပေါ့တောဥပါဒိသေတာနိဗ္ဗာန်နဲ့အနုပါဒိသေတာနိဗ္ဗာန်ဒီလိုလေးတော့ခွဲမှတ်မှရအောင်နော်အဲ့တော့ယုံနာနေအလုံးနိဗ္ဗာန်ကိုနိဗ္ဗာန်မှာယုံနာနေအလုံးချုပ်ငြိမ်းနေဆိုပေမဲ့ဦးဇင်းတို့နိဗ္ဗာန်သည်တောဥပါဒိသေတာနိဗ္ဗာန်အနုပါဒိသေတာနိဗ္ဗာန်ဆိုပြီးတော့နှစ်မျိုးရှိသည်တောဥပါဒိသေတာနိဗ္ဗာန်ဆိုတာဘယ်လိုမျိုးလဲဆိုတော့ဝိပက်ခန္ဓာ၏အကျွင်းရှိသေးတဲ့နိဗ္ဗာန်ကိုတောဥပါဒိသေတနိဗ္ဗာန်လို့ခေါ်တယ်။တဆိုတာကရှိတာပေါ့နော်။ဥပါဒိဆိုတာကတော့ခန္ဓာ၏တဥပါဒိသေတဆိုတာအကျွင်းအဲ့တော့ဥပါဒိဆိုတာခန္ဓာသေတအကျွင်းခန္ဓာအကျွင်းနေတရှိသေးတယ်။ဥမာဦးဇင်းတို့ရသော်ဖေယဗောရိပင်အောင်မှာဖေယဖြစ်တဲ့ကကိလေသာတွေဘာဖြစ်သွားလဲငြိမ်းကုန်နော်အဲ့ဒါကိလေသာတွေဘာလောက်သွားလဲဆိုရင်ပရိနိဗ္ဗာန်ဆန်သွားတယ်လို့ဒီလိုပြောရတာဘာပရိနိဗ္ဗာန်ဆန်လာလဲကိလေသာပရိနိဗ္ဗာန်ဆန်အဲ့ဒါကိုပဲဒီနေရာမှာတဥပါဒိသေတာပရိနိဗ္ဗာန်လို့ဒီလိုလဲပြောရနော်ဒါပေမဲ့မြတ်စွာဘုရားကသူ့ရဲ့ဒီဖျားမဖြစ်ခင်ကရခဲ့တဲ့ခန္ဓာကိုအတဘုတ်ကြီးကတော့ရှိမနေသေးဘူးလားဆိုရင်ရှိနေတယ်အဲ့ဒီခန္ဓာကြီးအကျွင်းကြံ့နေသေးတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်တဥပါဒိသေတာတဲ့ဝိပက်ခန္ဓာအကျွင်းရှိသေးတဲ့နိဗ္ဗာန်ပရိနိဗ္ဗာန်နော်အဲ့ဒီတဥပါဒိသေတာနိဗ္ဗာန်ဆိုတာဝိပက်ခန္ဓာအကျွင်းရှိသေးတယ်သူတို့ရဲ့တန်တာမှာတော့ကိလေသာတွေတော့လုံးဝမရှိတော့ဘူးเนาะဒါပေမဲ့ဝိပက္ခန္ဓာအကျွင်းကြံသေးလို့သူ့ကိုဘာလို့ခေါ်လဲတာဥပါတိသေတာနိဗ္ဗာန်လို့ခေါ်တယ်ဟောဦးဇင်းတို့မြတ်စွာဘုရားကုသိန်နာယောအင်ဂျင်တော်အင်ဂျင်ပင်တပင်ရဲ့အလယ်မှာမြတ်ဘက်ကိုဥကောင်ပြုပြီးတော့လျောင်းတော်မူတာပြိနိဗ္ဗာန်ဆောင်းဝင်သွားတဲ့အခါကျတော့အဲ့ဒီခန္ဓာတွေလည်းလုံးဝမဖြစ်တော့လဲချုပ်ငြိမ်းသွားတယ်နော်ဘာမှမရှိတော့တဲ့သဘောတွေရောက်သွားတော့ဆောရုံကပြောတယ်ဟိုယုတ်နံခန္ဓာတွေအလုံးချုပ်ငြိမ်းသွားတယ်ဆိုတာအဲ့ဒီကြာမှာအကုန်လုံးချုပ်ငြိမ်းနေပြောအောင်နော်သို့တော်လည်းပဲမြတ်စွာဘုရားတို့ဒီဖျားဖြစ်ပြီးတဲ့ကာလမှာကိလေသာတွေငြိမ်းသွားတဲ့အတွက်ဘဝသိက္ခာဖြစ်နိုင်တဲ့ကိလေသာတော့မရှိတော့ဘဝသိက္ခာဖြစ်နိုင်တဲ့ကိလေသာတော့ဘုရားတွေဘုရားရဟန္တာတွေမှာလုံးဝမရှိတော့ဘူးသို့တော်လည်းပဲဖျားမဖြစ်ခင်ရဟန္တာမဖြစ်ခင်ကအကျိုးပေးတဲ့အနေနဲ့ရရှိခဲ့တဲ့ဝိပက္ခန္ဓာကြီးကရှိနေသေးတဲ့အတွက်အဲ့ဒါတွေကတော့ရှိနေသေးတယ်ပေါ့နော်
အဲ့တော့တာဥပါတိဒေတာပြိဋိဘံမှာဝိပက္ခဏာရဲ့အကျဉ်းချံရှိသေးတယ်။အနုပါတိဒေတာပြိဋိဘံကြောင့်မှာအကုန်လုံးဘာဖြစ်သွားလဲဖြုတ်ငြိမ်းသွားတာเนาะအဲ့တော့ဒီနေရာမှာလည်းဒီနိဗ္ဗာန်ရဲ့အကြောင်းလေးကိုဦးဇင်းနဲ့ပြောခြင်းတည်းတယ်ဗောနော်တာဥပါတိဒေတာပြိဋိဘံဆိုတာဘယ်လိုမျိုးလဲကရမစဘေကဝေတာဥပါနိဗ္ဗာတာဥပါတိဒေတာနိဗ္ဗာန်ဓာတု တောဝါနိတောဝါတိတေတာနိဗ္ဗာန်ဓာတုတောဝါတိတေတာနိဗ္ဗာန်ဓာတုဟုသည်ကရမသဗေဘာနိဒါလေးတွေကိုဦးဇင်းတော်ဣတိဝပါဠိတော်မှာမြတ်စွာဘုရားဟောထားတောဝါတိတေတာနိဗ္ဗာန်ဆိုတာဘယ်လိုမျိုးလဲဣဒံဘေကွေဘေကုအရဟံဟောတိခိနာသဝောတဲ့ဘေကွေယံတော်မြတ်အိုရှင်သားတော်ဣဒာယိငါဖျံသာသနာတော်၌ ဘေကုယဟန်သည်အရဟံပူဇော်ထုကိုခံတော်မူထိုက်သည်ခိနာသောကောဝံပြီးသောအာသဝရှိသည်ဟောတိဖြစ်၏။မြတ်စွာဘုရားရဲ့တပည့်သားယဟန်တပံပံဟာတဲ့အခုလောဝိပဿနာတရားတွေကြိုးစားအားထုတ်လို့ဝိပဿနာဉာဏ်နဲ့ယဉ်တန်လို့အရိယာမတ်တွေရလို့ယဟန်ဖြစ်ပြီဆိုရင်အဲ့ဒီယဟန်တာဟာအရဟံနဲ့ပူဇော်ထုကိုခံထိုက်သွားပြီ။ ရဟနာပုဂ္ဂိုလ်ဆိုရင်ပူဇော်ထုကိုခံတိုက်တာကြီးဖြစ်သွားတယ်။နောက်ခိနာသောဝအာသောတရားတွေလည်းကုန်ပြီတဲ့။အဲ့တော့အာသောတရားကုန်တယ်ဆိုတာလဲအခုလိုဝိပဿနာတရားတွေကြိုးစားအားထုတ်ရင်းနေပဲကုန်ရတာပဲ။နော်ဝိပဿနာတရားတွေမကြိုးစားဘဲနဲ့တော့မကုန်ဘူး။ဝိပဿနာတရားအာမထုတ်ဘဲတော့အာသောတရားလို့ခေါ်တယ်ကိလေသာတွေကအလိုလိုကုန်သွားတာတော့မဟုတ်ဘူး။အခုလိုပဲကျင့်ကြံကြိုးကိုအားထုတ်ရင်းနေပဲထွ
ီတဲ့နောက်ဝုတိတံကတ္တကရဏီယံဝုတိတံအကျင့်မြတ်ကိုလည်းကျင့်သုံးရပြီးပါပြီရဟန္တာပုဂ္ဂိုလ်ဟာအကျင့်မြတ်ကိုလည်းကျင့်သုံးလို့ပြီးသွားပြီရဟန္တာပုဂ္ဂိုလ်ဖြစ်သွားပြီဆိုမှတော့သူ့မှာကျင့်သုံးเสียရလို့မရှိတော့နော်အခုဦးဇင်းတို့ကျင့်နေရတယ်စူးစမ်းနေရတယ်ဆိုတာကဘာလဲရဟန္တာမဖြစ်သေးလို့ရဟန္တာဖြစ်ပြီးသွားတဲ့ပုဂ္ဂိုလ်မှာကျင့်เสียရလို့ဘာမှမရှိတော့နော်ဦးဇင်းတို့တွေကတော့ဒါကျင့်เสียရတွေကျင့်စဲပုဂ္ဂိုလ်တွေပေါ့နော်ကျင့်เสียရတွေကအများကြီးရှိသေးတယ်ရဟန္တာပြီးသွားတဲ့ပုဂ္ဂိုလ်ကအဲ့ဒီအကျင့်မြတ်နေနဲ့ပတ်သက်ပြီးတော့လည်းကျင့်เสียရမရှိတော့ပါဘူးတဲ့ကတ္တကရဏီယောတဲ့ပြုတ်တင့်ပြုတ်ထိုက်တဲ့ကိစ္စတွေလည်းအကုန်လုံးပြီးသွားပြီဥဇုန်တွေဆိုတာပြုတ်တင်ပြုတ်ထိုက်တဲ့ကိစ္စတွေကအများကြီးကြံသေးတယ်။ရဟန္တာပုဂ္ဂိုလ်မှာအဲ့ဒါတွေလုံးဝမရှိတော့နော်။ဟိုပြုတ်တင်ပြုတ်ထိုက်တယ်ဆိုတဲ့နေရာမှာလည်းပဲဥဇုန်တို့ဩဒီနိဗ္ဗာန်ရဖို့အတွက်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်နော်ဒီရဟန္တာဖြစ်ဖို့အတွက်ပြုတ်တင်ပြုတ်ထိုက်တဲ့အလုပ်တွေပြောတာပါပဲနော်။ဂျန်တဲ့အလုပ်လေးတွေကတော့ပြုတ်တင်ပြုတ်ထိုက်တာလေးတွေရှိတာပေါ့။ဥမာရဟန္တာဖြစ်သွားပြီမဲ့လို့တန်ခါကိစ္စတွေနော်ရှိတယ်။အတန်ခါကိစ္စတွေဆိုတာရှိသေးတာ哦။တန်ခါနဲ့ပတ်သက်တဲ့အလုပ်ကိစ္စတွေတော့လုပ်နေရတာပဲလေနော်။အေးပြီးတော့ဦးဇင်းတို့တန်ခါရည်နဲ့ပတ်သက်ပြီးတော့အစီအဝေးရှိရင်တက်ရတာတွေရှိမယ်နော်ကံကြီးကံငယ်ပြုစရာရှိရင်ရှိရတာတွေရှိမယ်နော်ပြီးတော့အခုလိုတရားဓမ္မတွေဟောပြတာတွေလည်းရှိနိုင်တာပဲနော်မြတ်စွာဘုရားမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့အကြောင်းကိစ္စတွေပေါ်လာရင်လည်းလုပ်ပြရတာတွေလည်းရှိနိုင်တာပဲပေါ့နော်ပြီးတော့မိမိတို့ရဲ့ဒီခန္ဓာကိုယ်ကြီးရှိနေသေးရှိသေးတဲ့ဒီခန္ဓာကိုယ်ပေါ်လှုပ်ကြွေးရတာတွေတော့မရှိဘူးလားဆိုရင်ရှိတာပါပဲဒါတွေကတော့ရှိနေသေးတာနော်ကတ္တကရဏီယောပြုသင်ပြုထိုက်တဲ့အလုပ်ကိစ္စတွေပြီးပြီဆိုတော့အခုလိုတရားအထုတ်တန်တဲ့ပတ်သက်ပြီးတော့ပြုသင်ပြုထိုက်တာပြီးသွားသူ့မှာဘာမှလုပ်စရာမရှိတော့ဘူးပေါ့နော်ဘုသိတဝါကတ္တကရဏီယောတဲ့နောက်အနုပတ္တတတ္ထောတဲ့အနုပတ္တတတ္ထောအစဉ်အဖြင့်ရောက်ပြီးတော့မိမိရဲ့အကျိုးရှိတယ်အစဉ်အပြည့်ရောက်ပြီးတော့မိမိအကျိုးရှိတယ်အဲ့တော့အရိယာပုဂ္ဂိုလ်တယောက်နေနဲ့မိမိရဲ့အကျိုးဆိုတာစစ်မှန်တဲ့အကျိုးဆိုတာဘာလဲဆိုတော့အရိယာအရတ္တဖို့ပဲနော်အဲ့တော့အရိယာပုဂ္ဂိုလ်တွေရဲ့တကယ်အလိုရှိရတဲ့အကျိုးစစ်အကျိုးမှန်ဆိုရင်အရတ္တဖို့ပဲအဲ့တော့ဒီယန္တာပုဂ္ဂိုလ်က तू အရတ္တဖို့ဆိုတဲ့တရားအကျိုးတရားကိုလည်း तू ရပြီးသွားပြီရပြီးသွားပြီဖြစ်တဲ့အတွက်မြတ်စွာဘုရားကပြောတယ်အနုပတ္တတရထောတဲ့အလိုရှိရသောအကျိုးမိမိရဲ့အကျိုးကိစ္စလည်းပြီးသွားပါပြီ။အောဟိတပါရောတဲ့နောက်တစ်ခုကအောဟိတပါရောချက်ပြီးတော့ဝန်ထုတ်ဝန်ပိုးရှိတယ်။
ဝန်ထုပ်ဝန်ဘိုးဆိုတာဦးဇင်းတို့ကိုအလုသမားတွေအပေါ်ကနေပြီးတော့မိမိတို့ဝန်ထုပ်ဝန်ဘိုးကြီးတွေထမ်းပြီးတော့လုပ်နေရတဲ့လူမျိုးပေါ့လေနော်ဥပမာဦးဇင်းတို့ဆိုင်ကြီးတွေနှစ်တန်းဝင်သုံးတန်းဝင်တွေထမ်းနေရတယ်ဒါဝန်ထုပ်ဝန်ဘိုးကြီးတွေပေါ့အဲ့ဒီပုံမျိုးပြောတာပါနော်အဲ့တော့ဒီရဟန္တာပုဂ္ဂိုလ်တွေမှာတော့အဟိတပါတော့တဲ့ချက်ပြီးတော့ဝန်ထုပ်ဝန်ဘိုးရှိတယ်လို့ဒီလိုပြောနော်အဲ့တော့အဲ့ဒီဝန်တုံးဝန်ဘိုးတွေကဘာတွေတော့ဆိုတော့ကိလေသာဝန်နဲ့အပိသင်္ခါရဝန်နဲ့ခန္ဓာဝန်နဲ့ဝန်တုံးဝန်ဘိုးဝန်ထုပ်ကြီး၃ခုရှိကိလေသာဝန်ဆိုတာကဘာလဲဆိုတော့လောဘဒေါသစတဲ့ကိလေသာတွေပေါ့နော်အဲ့ဒီလောဘဒေါသစတဲ့ကိလေသာတွေရှိနေရင်အဲ့ဒီကိလေသာတွေခိုင်းသမျှတွေလိုက်ပြီးတော့မလုပ်ရဘူးလားဆိုရင်လုပ်နေရတာပဲနော်ကိလေသာတွေကသူတိတ်ပြင်းထန်လာရင်တိတ်ခိုင်းတာနော်လို့မဖြစ်မနေလုတ်ပေးနေရတာသူသူ့အလိုကြနော်အဲ့လိုလုံရင်လုံရင်နဲ့မကောင်းတာတွေများလုံမိသွားပြီဆိုရင်အပေလေးပါလဲကျသွားနိုင်တယ်ဒါဘယ်သူကခိုင်းတာလဲဆိုရင်ကိလေသာကခိုင်းတာတနည်းအားဖြင့်ပြောရင်ကိလေသာဝန်ကဖိချလိုက်နော်ကိလေသာဝန်นี่အဖိခံလိုက်ရအဲ့တော့ကိလေသာတွေကကိလေသာတွေရဲ့တောင်းတမှုကြောင့်ကိလေသာတွေရဲ့ခိုင်းစေမှုကြောင့်အကုန်လုံးဦးဇင်းတို့သူခိုင်းသမျှတွေလိုက်လှုပ်ပေးရလိုက်လှုပ်ပေးတဲ့အခါမှာမတော်ရာတွေလုံးမိလို့ခုနလိုအပေလေးပါကျသွားတယ်ဆိုရင်ဘယ်သူမှဖိတယ်လို့ပြောတယ်ဒီကိလေသာကဖိချလိုက်တယ်ဝန်တို့ဝန်ဘိုးကြီးကတိတ်လေးတယ်ပေါ့နော်ဒါကြောင့်မို့ဒီကိလေသာကိုလည်းမြတ်စွာဘုရားတို့ကြတော့ဝန်ထုပ်ဝန်ဘိုးတစ်ခုအနေနဲ့သတ်မှတ်တော်မူကြနော်ဩအစောတုန်းကပြောတဲ့ရဟန္တာပုဂ္ဂိုလ်မှာတော့ဒီကိလေသာဝန်ထုပ်ဝန်ဘိုးကြီးရှိသေးလားဆိုရင်မရှိတော့တော်တော်ယော့သွားတယ်ကိလေသာတွေမရှိတာကိုသူတို့မှဝန်ထုပ်ဝန်ဘိုးကြီးတိတ်ယော့သွားတယ်နော်နောက်တစ်ခုကဘာလဲဆိုတော့အဘိသင်္ခါရဝန်နဲ့အဘိသင်္ခါရဆိုတာကဘာလဲဆိုတော့ကုသိုလ်အကုသိုလ်တရားတွေကိုအဘိသင်္ခါရတော့ခေါ်တာပါပဲနော်ကုသိုလ်အကုသိုလ်တရားတွေကိုအဘိသင်္ခါရဝန်ထုပ်ဝန်ပိုးလို့ခေါ်တယ်ယန္နာပုဂ္ဂိုလ်မှာတော့အဲ့ဒီကုသိုလ်အကုသိုလ်ဆိုတဲ့အဘိသင်္ခါရတွေလည်းမရှိတော့ပါဘူးဦးဇင်းတို့တာမန်ပုရုဇဉ်တွေဆိုတော့ကုသိုလ်လည်းရှိတာပဲအကုသိုလ်လည်းရှိတာကုသိုလ်ကြောင့်ကောင်းတာပုံတွေရောက်တယ်လို့အကုသိုလ်ကြောင့်လည်းမကောင်းတဲ့ပုံတွေမရောက်ဘူးလားဆိုရင်ရောက်ရတာပဲနော်အဲ့ဒါတွေကဘာတွေအဲ့လိုရောက်ရတာတွေကဖြစ်ရတာဘာကြောင့်လဲဆိုရင်ဒီအဘိသင်္ခါရဝန်ထုပ်ဝန်ဘိုးကြီးအဖိခံရလို့နော်ဦးဇင်းတို့တာမန်ပုရိသေနဲ့ကောင်းတာတွေလုပ်တယ်ပဲထားမှာကုသိုလ်ကောင်းမှုတွေလုပ်တယ်အဲ့ဒီကုသိုလ်ကောင်းမှုတွေရဲ့အစွမ်းကြောင့်ဦးဇင်းတို့တွေဟိုကုသိုလ်ရဲ့အကျိုးပေးအနေနဲ့ဘာဖြစ်လဲဆိုရင်လူဘဝနတ်ဘဝတွေရောက်ရတာနော်အဲလူဘဝနတ်ဘဝရောက်ရတဲ့အခါမှာလူဘဝရောက်လာရင်လူဘဝနဲ့ပတ်သက်တဲ့ဆင်းရဲတွေဆိုတာရှိတာပဲနော်လူဖြစ်ပေမဲ့လို့ဦးဇင်းတို့တချို့ကောင်းဟိုကောင်းကောင်းစရာမရှိတော့အောင်ဆင်းရဲတဲ့သူတွေရှိတာပဲเนาะအဲ့ဒါအဘိသင်္ခါရဝန်ကြီးပြီးတာเนาะအဲ့တော့ချမ်းသာတဲ့ပစ္စည်းဥစ္စာတွေပုံများတွေပဲထောင်းအိုနာတိဆိုတဲ့ဆင်းရဲရတော့လွတ်ရလားဆိုရင်မလွတ်ဘူးအဲ့ဒါဘာဝန်ကြီးပြီးတယ်အဘိသင်္ခါရဝန်ကြီးပြီးတာတဲ့အဲ့ဒီကနေပြီးတော့ဦးဇင်းတို့နတ်တွေနတ်ပြည်ရောက်လို့နတ်ချမ်းသာတွေခံစားရတယ်ထားပါဦးเนาะနတ်ပြည်ရောက်လဲနတ်သားနတ်သမီးကမတေကြရဘူးလားဆိုရင်တေကြရတာပဲဟောမြမပြည်ရောက်အဲ့ဒီထက်မြင်တယ်မြမပြည်ရောက်တယ်ပဲထားအောင်မြမပြည်ရောက်တော့လေမြမပြည်မှာပုရုဇဉ်ဘွားနဲ့ရောက်သွားရင်တော့တေကြရမှာများတာပါပဲနော်အဲ့တော့ဦးဇင်းတို့အဲ့ဒီလိုစင်းရဲတွေခံရတာကဘာလဲဆိုရင်အဘိသင်္ခါရဝံပိခာနော်အဲ့ဒါအကုသိုလ်လုပ်ရင်အကုသိုလ်အဘိအကုသိုလ်အကုသိုလ်တွေလုပ်ပြီးလို့အပေလေးပါးကြရင်လေအဲ့ဒီဘွန်တွေပိခာရတာပဲနော်အော်ဦးဇင်းတို့ယန္နာပုဂ္ဂိုလ်တွေမှာတော့အဲ့ဒါတွေရှိသေးလားဆိုရင်မရှိတော့နော်ယန္နာပုဂ္ဂိုလ်တွေမှာအဲ့ဒီဝန်တွေမရှိသလိုယန္နာပုဂ္ဂိုလ်တွေဝန်ဆံတဲ့နိဗ္ဗာန်မှာရောဒါတွေရှိလားလို့ပြောရင်မရှိဘူးအဲ့ဒီဝန်တွေအလုံးကင်းပြီးတော့နေနောက်တစ်ခုကဘာဝန်လဲဆိုတော့ခန္ဓာဝန် ਨੇ ခန္ဓာဝန်ဆိုတာကဦးဇင်းတို့ဒီခန္ဓာ၅ပါးဆိုတဲ့ဝန်တွုံးဝန်ပုတ်ကြီးကိုပြောတာခန္ဓာငါးပါးဆိုတဲ့ဝန်ထုပ်ဝန်ဘိုးကြီးကလည်းသိပြီးတော့လေးတယ်ပေါ့နော်ဦးဇင်းတို့တွေခန္ဓာငါးပါးကြီးရလာတဲ့အတွက်ဒီခန္ဓာငါးပါးကြီးနဲ့ဆက်ဆက်ပြီးတော့ဒုက္ခတွေရရတော့တွေပုံကြီးပဲနော်အဲ့ဒီခန္ဓာငါးပါးဆိုတာလည်းဘာတွေလဲဆိုရင်ဦးဇင်းတို့ဒီမျက်စိနဲ့မြင်ရတာနားနဲ့ကြားရတယ်ဒီဟာတွေဖြစ်တာပါပဲခန္ဓာငါးပါးဆိုတာလည်းမြင်ရတွေ့ရကြားနော်တွေ့ထိရစားသိရဆိုတဲ့အဲ့ဒီဟာတွေကနေပြီးတော့ဒီခန္ဓာ၅ပါးတွေဖြစ်နေတာပဲအဲ့ဒီခန္ဓာ၅ပါးတွေကနေပြီးတော့ဘာတွေဖြစ်လဲဒုက္ခသစ္စာတွေဖြစ်တယ်ဒုက္ခသစ္စာကနေပြီးတော့ဒါကအဲ့ဒီဒုက္ခသစ္စာတွေကြောင့်ဒုက္ခတွေရောက်ရနော်အဲ့ဒီမှာဦးဇင်းတို့အဟိတဘာရောဆိုတဲ့ခန္ဓာ
Oida baro cha bido won shire sore nama. Kileda won shire. Kanda bidenkara won shire. Nazo di kanda won shi. Yahana bogo maro. Eri kanda won sora jigaro. Prinibang masan. Anuba di de da sore. Prinibang masan ya di usue. Kanda won jigaro shi ni de po. No? Eri kanda won yi shi ni de kanda go balo bi ene de. Pupin bi ni yare. Sanshao bi ni yare. No? ตั้วไล่ยัดไล่ท้ายไล่เลี้ยงไล่เนี่ยไม่ปุเปลี่ยนไปหรอกล่ะปุเปลี่ยนไปเนี่ยราไปพอเนาะพี่รออุซนโนญาณญาณลายเองกวยไล่สั่นไล่เลยยอปุเปลี่ยนไปเนี่ยราเนาะพี่รอเนเซนขานาโกยิโลจุ้ยเนี่ยซาเสียเสียสาไปเนี่ยแหละตอกเสียเสียตอกไปเนี่ยราเนาะเอพี่รออุซนโนว่าดิญาติอุตุปูมุอีมุจองนามจังผิดตาดิเลยสิมาไปเนาะดาดิเลยผิดตา ตลอดเลยอุซนโนยันอัปปกุริมากันกิเลสตากะไม่ศีรอเรอะตั่วเวรณาฤรอผิดเปิ่มะตุมาโหสิทธิ์ปั้นสั่นยาเวรณาฤรอไม่ศีกายิกะเวรณาฤรอผิดติสติริติกะเวรณาฤรอไม่ผิดโกสิ้นเยผิดเปิ่มะสิทธิ์สิ้นเยไม่ผิดผู้บ่เนาะดิโลบอกยังปอกกาวแต่จอมรู้ ปรินิพพานကိုဝင်ဆံပรินิพพานကိုဝင်ဆံပြီးသွားပြီပรินิพพานဝင်ဆံပြီးတဲ့ပုဂ္ဂိုလ်တွေမှာအဲ့ဒီအဟိတဘာလာလို့ခန္ဓာဝန်ကြီးကိုလည်းဝန်တော့ဝန်ဖို့ကြီးကိုလည်းချပြီးသွားပါပြီတဲ့เนาะတကယ်လို့အနုပါတိတိတာပรินิพพานလို့ခေါ်တယ်အလုံးပรินิพพานမဆန်သေးဘူးဆိုတော့ခန္ဓာဝန်တော်ရှိနေသေးတယ်ပေါ့เนาะဒါပေမဲ့လည်းဦးဇင်းတို့ဒီနောက်ဘဝကိုနောက်ဘဝခန္ဓာအတ္တတွေကိုဖြစ်စေနိုင်တဲ့
ကျွန်တော်တို့ရဲ့ကုသိုလ်ကာမရတွေလျော့ရှိတာပဲဒါပေမဲ့ဒါပေမဲ့သူတို့ရဲ့အဲ့ဒီအလုပ်တရားကုသိုလ်မဟုတ်တော့ပါရီလဲဆိုရင်ကရိယာပဲဖြစ်တော့ပြုလုပ်ကာမရပဲအကျိုးပေးနိုင်တဲ့တတ္တိမရှိတော့ဘူးနော်အဟိတဘာရောတဲ့ခြားပြီးတော့အဲ့ဒီဝန်ထုတ်ဝန်ပုတ်သုံးခုပေါ့နော်ခြားပြီးတော့ဝန်ရှိတယ်တဲ့နောက်ပရိက္ခိနာဘဝအတန်ယောဇနောတဲ့ ကုန်းအပ်ပြီးတော့ဘဝနှောင်ကြိုးတွေရှိတယ်ဘဝနှောင်ကြိုးတွေညာနာပုဂ္ဂိုလ်တွေမှာဘဝနဲ့ဘဝနှောင်ကြိုးတွေသူတို့မှာမရှိတော့ဦးဇင်းတို့တာမန်ပုရုဇင်းတွေပုဂ္ဂိုလ်ကတော့ဘဝနှောင်ကြိုးတွေအများကြီးပဲเนาะဘာဖြစ်ခြင်းနဲ့ညာဖြစ်ခြင်းနဲ့ဘယ်ဘဝရခြင်းနဲ့လူဘဝရခြင်းနဲ့နတ်ဘဝရခြင်းနဲ့စသည်ဖြင့်နှောင်ကြိုးလေးတွေနဲ့ရှိเนาะအဲ့တော့မိဘတွေကလည်း သာသမီကိုနှောင်ကြိုးလေးတွေနဲ့သာသမီရာလည်းမိဘကိုနှောင်ကြိုးလေးနဲ့အချင်းချင်းအဲ့လိုနှောင်ကြိုးလေးတွေတာမန်လူတွေမှာတော့မရှိဘူးလားဆိုရင်ရှိတယ်ဒါပေမဲ့ဒီနိဗ္ဗာန်ကိုပြုပြီးတဲ့ရဟန္တာပုဂ္ဂိုလ်တွေကြတော့အဲ့ဒီနှောင်ကြိုးတွေလုံးဝပြတ်တောက်သွားပြီကင်းငြိမ်သွားเนาะအဲ့တော့သူတို့တွေပြိဋိဘံစံပြီဆိုရင်အဲ့ဒီနှောင်ကြိုးတွေမရှိတော့တဲ့ဘဝသစ်ယုံနာခန္ဓာတွေရောဖြစ်ပေ
ိတယ်နော်ဘာဘာလေးဆွဲလန်းလဲညာလေးဆွဲလန်းလဲနဲ့အဲ့ဒါလေးတွေကကိလေသာလေးတွေရှိနေတဲ့ကြောင့်အဲ့ဒီဆွဲလန်းမှုတွေကရှိနေသေးတာပဲနော်အဲ့ဒီဆွဲလန်းမှုလေးတွေအကြောင်းပဲအဲ့ဒီဆွဲလန်းရာအာယုံလေးကိုအကြောင်းပြုပြီးတော့ဘာတွေထပ်ဖြစ်ဘဝသိက္ခာတွေထပ်ဖြစ်ဒါကဥစဉ်တော့ပုရုဇဉ်ပုဂ္ဂိုလ်တွေပေါ့နော်ပုရုဇဉ်မပြောနဲ့သောတာပန်တွေလည်းဘဝသိက္ခာတွေဖြစ်တာပဲတရားကံလည်းဖြစ်သေးတာပဲအနာကံလည်းဖြစ်သေးတာယဟနာဖြစ်သွားမှအဲ့ဒါတွေအကုန်လုံးငြိမ်းပြီးတော့ချုပ်သွားနော်ချုပ်ပြီးတော့ငြိမ်းသွားတာဒါတော့ပရိခိဏဘဝတန်ရောဇနောတဲ့ဒီနိဗ္ဗာန်မှာတော့အဲ့ဒီဘဝတန်ရောဇင်လို့ခေါ်တဲ့နှောင်ကြိုးတွေလုံးဝမရှိတော့ကုန်သွားပြီနော် Nowမြတ်စွာဘုရားကဆက်ပြီးတော့ဟောတယ်ဒိဋ္ဌံဒေဝပြင်စိန်တရိယာနေတတ္တဒိဋ္ဌံဒေဝပြင်စိန်တရိယာနေတတ္တတို့ယန္တာပုဂ္ဂိုလ်ကပြင်စိန်တရိယာနေ၅ပါးသောဣန္ဒြေတို့သည်ဒိဋ္ဌံဒေဝထင်ရှားရှိတာပဲဦးဇင်းတို့တာမန်လူတွေလည်းပဲပြင်စိန်တရိယာနေဣန္ဒြေ၅ပါးဆိုတာအဓိကတော့မျက်စိအကြည်နားအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်အကြည်ပေါ့နော်မျက်စိလည်းကောင်းတယ်နားလည်းကောင်းတယ်အဲနှာခေါင်းလည်းကောင်းတယ်လျှာလည်းကောင်းတယ်ကိုယ်လည်းကောင်းတယ်ပေါ့အကြည်တန်လေးတွေအကုန်ရှိမပျက်စီးဘူးပေါ့ယန္တာပုဂ္ဂိုလ်တွေမှလည်းအဲ့လိုပဲယန္တာဖြစ်ပြီးလို့ကိလေသာတွေသူတို့မှမရှိတော့ဘူးဆိုရင်အဲ့ဒီ
မျက်စိကြီးနားကြီးစားတဲ့အကြည့်ုံလေးတွေတော့တို့မှာရှိတယ်ပေါ့နော်အဲ့ဓာရီကတို့မှာမပြည့်စည်ဘူးဆိုရင်ဘာတွေဖြစ်သေးလဲဆိုတော့ယေတံအဝိကတတမနာပါမနာပံပစ္ဆန္နုဘောတိတဲ့မနာပါမနာပံနိတ္တဘွယ်အာယုံမနိတ္တဘွယ်အာယုံတွေလည်းပစ္ဆန္နုဘောတိခံစားသေးတာပဲဦးဇနုပုဂ္ဂိုလ်ဦးဇနုသာမန်ပုရုဇဉ်ပုဂ္ဂိုလ်တွေဆိုရင်အဲ့လိုနိတ္တဘွယ်အာယုံမနိတ္တဘွယ်အာယုံတွေတွေ့ပြီဆိုရင်ခံစားတဲ့ဝေဒနာဖြစ်တာပဲနော်အဲ့ဒီလိုပဲဦးဇနုရဟန္တာပုဂ္ဂိုလ်တွေမှာလည်းပဲမျက်စိကောင်းသေးတဲ့အတွက်မျက်စိနဲ့မြင်ရတဲ့အာယုံပေါ်မှာလည်းနိတ္တမှုမနိတ္တမှုတွေခံစားတာပဲနာကောင်းသေးတဲ့အတွက်ကြားရတဲ့အတန်တွေပေါ်လည်းနိတ္တမနိတ္တမှုတွေခံစားရတာပဲနှာခေါင်းကောင်းသေးတဲ့အတွက်နှာခေါင်းနဲ့ပတ်သက်တဲ့အာယုံတွေလည်းပဲနိတ္တမှုမနိတ္တမှုတွေသူတို့တွေလည်းခံစားရတာပဲလျာနဲ့ပတ်သက်ပြီးတော့အဲ့လိုပဲကောင်းတာတွေမကောင်းတာတွေသူတို့လည်းခံစားရတာခန္ဓာကိုယ်ဆိုတဲ့ကိုယ်ကြီးရုပ်ကရှိနေတဲ့တွေးတိလာတဲ့အာယုံတွေမှာကောင်းတယ်မကောင်းဘူးဆိုတာသူတို့လည်းခံစားရတာပဲအတူတူပဲနော်ဦးဇင်းတို့တွေအဲ့ဒီလိုအာယုံတွေခံစားသူတို့လည်းခံစားတာပဲဒါပေမဲ့သူတို့ကဘာမှရှိဘူးလေဆိုရင်ကိလေသာမရှိဘူးနော်ကိလေသာမရှိတဲ့အတွက်ကြောင့်အဲ့ဒီကောင်းတဲ့အာယုံနဲ့တွေ့တော့လည်းပဲသူတို့မှာတဏှာလောဘမဖြစ်ဘူးနော်တဏှာလောဘမဖြစ်တဲ့အတွက်ကြောင့်သူတို့မှာအဲ့ဒီတဏှာလောဘကိုအခြေခံပြီးတော့ဖြစ်ပေါ်လာမဲ့ယုံနာခန္ဓာဘဝသစ်တွေလည်းမရှိဘူးဒေါသတွေမရှိတဲ့အတွက်အာယုံတွေပေါ်မှာအကြောင်းပြုပြီးတော့ဖြစ်လာမဲ့ဒေါသကိုအခြေခံပြီးတော့ဖြစ်ပေါ်လာမဲ့ယုံနာခန္ဓာဘဝသစ်တွေလည်းမရှိဘူးเนาะအဲ့တော့ဆိုလိုတာကဦးဇင်းတို့ယ ahanan ပုဂ္ဂိုလ်နဲ့တမန်ပုဂ္ဂိုလ်တွေဟာမျက်စိစားသည်ကောင်းတဲ့အတွက်အာယုန်တွေကောင်းတဲ့အာယုန်တွေမကောင်းတဲ့အာယုန်တွေမတွေ့ရဘူးလားတွေ့တယ်တွေ့တဲ့အတိုင်းလည်းပဲခံစားရတာเนาะဥပမာဦးဇင်းတို့ဟိုဟင်းလေးတစ်ခွက်ဆိုပါတော့နေ့စဉ်စားနေတဲ့ဟာလေးနဲ့ပြောဟင်းလေးတစ်ခွက်ဒီဟင်းရဲ့အရသာဟာဦးဇင်းတို့စားရင်ငံတယ်လို့ယ ahanan ပုဂ္ဂိုလ်လည်းငံပါပဲဦးဇင်းတို့စားရင်ချိုးတော့သူစားရင်လည်းချိုးပါပဲအဲ့ဒီရတာတွေသူမသိဘူးလားဆိုရင်သိတာပဲဒါပေမဲ့ဦးဇင်းတို့တာမန်လူတွေကြတော့ကောင်းတဲ့ဘောမကောင်းတဲ့ဘောလိုက်ပြီးတော့ကိလေသာလေးတွေကဖြစ်ကြသေးတယ်ယန္တာပုဂ္ဂိုလ်ကြောင့်အဲ့လိုဖြစ်လာဆိုရင်မဖြစ်တော့ဘူးအဲ့ဒါကွာသွားတာပေါ့နော်ဒါကြောင့်မလို့အာယုန်တွေကိုတော့ခံစားတယ်ဆိုရင်သူတို့မှကိလေသာမပါဘူးဦးဇင်းတို့ကြတော့ကိလေသာတွေပါနေတယ်ပေါ့တာမန်လူတွေမှအကုန်လုံးပါနေနော်ဒါကြောင့်မလို့ယေတံအဝိကတတယေတံချင်းယန္နာပုဂ္ဂိုလ်တွေမှာအဝိကတတအဲ့ဒီစက္ကုစတဲ့အိန္ဒိရေတွေမပျက်စီးသေးတဲ့အတွက်ကြောင့်မနာပါကောင်းမကောင်းတဲ့အာယုံကောင်းတဲ့အာယုံနှစ်သက်ဖွဲ့အာယုံမနှစ်သက်ဖွဲ့အာယုံတွေလည်းပဲခံစားပါသေးတယ်ဒုက္ခဒုက္ခပရိတံဝေတိတဲ့ချမ်းသာစင်ရေးတွေကိုလည်းခံစားသေးတာပဲနော်ချမ်းသာတာတွေစင်ရေးတိုင်းလည်းသူတို့လည်းခံစားရတာပဲလေနော်ချမ်းသာစင်ရေးဆိုတာကဦးဇင်းတို့ဒီခန္ဓာကိုယ်နဲ့ပတ်သက်တာပေါ့ကာယိကဝေဒနာပဲပြောရမှာပေါ့နော်ကိုဆင်းရဲဆိုလဲကိုဆင်းရဲပေါ့နော်ချမ်းသာဆိုလဲကိုချမ်းသာပေါ့နော်စိတ်ချမ်းသာလည်းရှိတော့ရှိပါရဟန္တာတွေရတော့နော်အဲ့တော့ဆိုလိုတာကရဟန္တာပုဂ္ဂိုလ်တွေမှာလည်းပဲအဲ့ဒီချမ်းသာဆင်းရဲကိုခံစားနေကြရတာပဲဒီခန္ဓာကိုယ်ကြီးရှိတဲ့အတွက်ဦးဇင်းတို့ဝေဒနာတွေဆိုတယ်လဲသူတို့မှာဖြစ်တာပဲလीနော်အဲ့တော့မြတ်စွာဘုရားတို့တောင်းပါကြည့်ပါလားသွေးဝမ်းသွန်းတဲ့ယောဂါတွေပါတွေဖြစ်တာပဲဟုတ်နော်ရှင်သာတိဗုဒ္ဓရာတို့ရှင်မာမောက္ကလံတို့ရှင်မာကသဗ္ဗတို့စသည်လေသူတို့လည်းယောဂါတွေမဖြစ်ဘူးလားဆိုရင်ဖြစ်တာပဲ။ဘာဖြစ်လို့လဲဆိုတော့ဒီခန္ဓာကြီးကရှိနေတာเนาะခန္ဓာကြီးကရှိနေတဲ့ကြောင့်သူတို့မှလည်းဝေဒနာတွေဖြစ်တာပဲ။သို့တော်လည်းပဲအဲ့ဒီဝေဒနာအပေါ်မှာစိတ်ပျက်ခြင်းပါခြင်းတော့သူတို့မှရှိလားဆိုရင်မရှိဘူး။ဘာဖြစ်လို့လဲ?ကိလေသာမရှိတဲ့အတွက်။အခုဦးဇင်းတို့ဝိပဿနာရှိတဲ့ယောဂီတွေလည်းအခုတရားထိုင်တဲ့အခါမှာဟောနည်းနည်းလေးကြာလာပြီဆိုရင်ရှောက်လေးတွေညောင်းတာတွေပူတာတွေကြိုက်တာတွေခဲတာလေးတွေဖြစ်တာပဲလေ။ဖြစ်တာ။ဝေဒနာတွေအဲ့လိုဖြစ်လာတဲ့အခါမှာတမာရီအားကောင်းလို့နိုင်နေနေတဲ့ပုံကိုယ်တွေကြတော့ဩအဲ့ဒီမှာနောက်ကကိလေသာမလိုက်ဘူးနော်နာတာကတခြားပဲနာတာကသူ့အနေနဲ့သူနာနေတာပဲဘာနာလဲဆိုဝေဒနာလေးကနာနာတခြားဒီကိုကြီးကတခြားချွတ်မှတ်တဲ့အသည့်လေးကတခြားမတူဘူးကိလေသာမလိုက်တဲ့အတွက်ဒီပေါ်မှာစိတ်ဆိုးခြင်းစိတ်ပျက်ခြင်းမရှိတော့မရှိဘူးပေါ့ဒါအိုနိုင်နိုင်နေနေဝိပဿနာရှုနိုင်တဲ့ပုံကိုပြောတာပေါ့နော်အဲ့လိုမရှုနိုင်သေးဘူးဆိုတော့အာတရားထိုင်ရတာလဲကြာလိုက်တာနိုင်ရလဲမပြည့်နိုင်နော်နိုင်ရလဲပြည့်တယ်အဲ့လိုလေတင်မိတတ်တာပြောတာပါနော်အဲ့တော့ယန္တာပုဂ္ဂိုလ်တွေမှာတော့ကာယိကဘာဒလို့ခေါ်တယ်ဒီခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့ဝေဒနာတွေပြင်းထန်လာတော့လဲပဲဒီပေါ်မှာစိတ်ပျက်ခြင်းကိလေသာတွေလိုက်လာတဲ့အတွက်စိတ်ပျက်ခြင်းညှို့နှွမ်းခြင်းဆိုတာမရှိဘူးတဲ့အဲ့ဒါကို
ada aku pura apa, no? Nubada terhadap berikina bawa tanya zano, kuah bido bawa tanya zen sih le, nak kuah balas lo, ya na pokur ema, kuah bido tanya zen sih dulu, ya kekia, doa kekia, moh kekia, ya gari, doa gari, moh gari, ada ni le kau ni le, ada, nyasi sahre, indri wiri. No, sini balai ni, jaga doa macam pe, nenai nagoga, hari pokoria, tak ubati tidak beri neban, tak ubior, no, tada yo raga kyo, doa kyo, moh kyo, ayang ozadi begeda ubati tidak nebana dadu, tak ubati tidak nebana dadu sura. Kuzeno buru zene mienya dalo miasi ire nahre nakau ni agong long kau ni tu ayong kau ni le tu yare ayong zuri le tu yare tu dole we dulu ma yaga doda loba doda moha sore kili dari mepsi pule arago we balok kole soye ta upadi dida prineiban wipekana acuen sidire prineiban yo no tau kuzeno miasa biaga idio pali doba kau ni hobya thare no arah cuk abian cime soye yana pokuri ma Bawa tanya orang ni kau mi, no? Lepas itu dah mahu sahaja kili dari le kau mi, tu lusi de, pada soye, rata poso de, jodi yang le yahwi, no? Tuh macam cendong siya solo, cendong jadi le kau lo pipi sengdar le tu, cendong siya melorau, arah kili dari kau lo nye biru tuar. Tapi me wibat kanaji, si de le tu, eri kanane pada le tu karo si de bo, arah gua be tak ubah di de dah beri ni bang lo kor. Now, nubah di tida beri nibang surah jarak beluam yang leh surah. Sarunga uzim jara day, miasa biya kudinayo enjen do ma beri nibang sangwene pungzam yogu nubah di tida. No? Nubah di tida. No? Ara balai surah wibakana acuenjian masyirovene syungyeng wara. Ara uzim lo miasa biya ro yana bokuri surah. Eri lo be beri nibang wensan doa bi nausung yuri nibang wensan doa bi soye. Wibakana acuan jangan lama masih do, bawa dek tak biru macam itu. Anak uzen om jasa jaga bahor halis ro di matu jangan jaga, oh kedemen sa bekerwe anu ba di deda neba na dadu anu ba di deda beri neba so bahjo ralehun le. Anak ulam jasa jaga uzen om sorong a hor time aku long dure bo ida bekerwe beku. Kina dawa ida begwe begu orang hodi kina dawa. Uti dawa kena kerana ya oida baro. Anu pada terado beri kina bawa tayo seno tamadinya wimoda dari kolodu. Tamadinya wimoda le arali uzen kuna biobu mido. Tamadinya wimoda so aman nanti doa. Aman nanti doa biro lumyau doa le. Seluruh arah tisali badia godi biro lumyau doa le. Tahu biora, no? Radhi anu badi dia beri ni bawa miasa biar tu cara lihora ka balai so taba wedi dani anu band taba wedi dani anna nebi dani anna nebi dani tidi bawa dani taba wedi dani langsung do wira nado ko anna bi nadi dani manida agung di bjiwe tidi nyai agung di bawa dani pikong lada uzanu Anu badi tidak beri ni bawa wensan de akama de wiranari ya tururi mak kong long cungjing doale wiranari suraga bahwi lo kong cungjing doale so anabi nanti nitte poy mesiro. Kudono wiranade kupian labi tu, taman luriya lo di wiranah agangsu bolai biro nitte poy lidi siro. Ya anabu kuri maro, eri wiranari pih doale be eri wiranah bawa anabi nanti de nitte bu mesiro. Di wiranah wo swelambu masih ubo, wiranah ne pada biro, chandara khanzara ni masih, wiranah tu bolau be, terus ada lo nalo bay. Taja malu, adi wiranah ni abri ni bangsa ntar ya pokok malong wa masih rohu le, di long wa nying jam biro, boi dah lipsi tuar, long wa nying tuar ya, no? Udah no damal udah no wiranah lipsi biro ni, wiranah kau ne lipsi dek hajaran, naga bahalai lah, tanali ya lai lah di le, wiranah besia tanah, adi wiranah ko Yang apa guru jarak beri ni bang, wensan ni kama titi bawa itu ni ni, kau long eh biro nyai nuara. Taman luriya ramanya ibu
ဒီဝေဒနာလေးရဲ့အကောင်းဆုံးပေါ်လိုက်ပြီးတော့နောက်ကဘာလေးလိုက်တဏှာလေးလိုက်လာတယ်ပရိစ္ဆသမုပ္ပါဒါကြောင့်မို့မြတ်စွာဘုရားကဝေဒနာပစ္စယတဏှာလို့ခေါ်တာဒီဝေဒနာကိုပိုင်ပိုင်နိုင်နိုင်ရှုနိုင်ပြီဆိုရင်နောက်ကတဏှာမလိုက်ရင်ဒါငြိမ်းတာဟောဦးဇင်းတို့ဒီအနုပါတိသပရိနိဗ္ဗာန်မှာမြတ်စွာဘုရားကဒါလေးကိုအထူးထူးထူးခြားခြားခေါ်ထားတယ်နော်ဝေဒနာတွေဟာအကုန်လုံးတိတိပွိတ္တန်ညိမ့်သွားတယ်ဘာဖြစ်လို့လဲဝေဒနာပေါ်မှာဆွဲလန်းမှုမရှိလို့ဝေဒနာပေါ်မှာတတ်မဲ့မှုမရှိတော့လို့ပဲကောင်းပြီအဲ့တော့ဒီမှာဦးဇင်းပြောလိုက်တာကနိဗ္ဗာန်နှစ်မျိုးတဥပါတိသေတာပရိနိဗ္ဗာန်ရဲ့အနုပါတိသေတာပရိနိဗ္ဗာန်ရဲ့တဥပါတိသေတာပရိနိဗ္ဗာန်ဆိုတာကဝိပက္ခနာအကျွင်းရှိသေးတယ်နော်အနုပါတိသေတာပရိနိဗ္ဗာန်ဆိုတာဝိပက္ခနာအကျွင်းမရှိတော့အဲ့ဒီဝိပက္ခနာဆိုတာကလည်းပဲဦးဇင်းတို့ဘယ်ဟန်နေရလာတဲ့ခန္ဓာလဲလို့မေးရင်တော့ဖျားရမ်းတာမဖြစ်ခင်ကရခဲ့တဲ့ခန္ဓာကြီးပဲလေနော်ဒီခန္ဓာကြီးကတော့ရှိနေတယ်ဒီခန္ဓာကြီးရှိနေတဲ့အတွက်ဒီခန္ဓာကိုမလောက်ရလဲဆိုတော့လှုပ်ကျွေးရတဲ့ဒုက္ခတွေတော့ရှိတာပေါ့သို့တော်လည်းပဲဦးဇင်းတို့ဒီပရိနိဗ္ဗာန်ဝန်ဆံသွားတဲ့အချိန်ကစပြီးတော့အဲ့ဒီခန္ဓာတွေလည်းလုံးဝငြိမ်းပြီးတော့သွားတယ်နော်အဲ့တော့ယန္နာပုဂ္ဂိုလ်တွေကတချို့ကြတော့ဒီနေရာမှာဟိုတခြားအခြားသောဘာသာဝင်တွေကပြောကြတဲ့စကားလေးတစ်ခုရှိ။ဗာလဲဆိုတော့ဟိုတဲ့ယန္နာပုဂ္ဂိုလ်တွေဟာတဲ့သူတို့ကိလေသာတွေကုန်နေပြီဖြစ်တဲ့အတွက်တည်တဲ့အခါမှာတကယ်နိဗ္ဗာန်ဆိုတဲ့ချမ်းသာကြီးကိုခံစားရတော့မှာပဲ။ဒါကြောင့်မလို့သူတို့တွေတခါလေကိုယ့်ဘာသာကိုတတ်ပြီးတော့တည်လိုက်ပါတော့လား။မြန်မြန်တည်သွားရင်မြန်မြန်ချမ်းသာမှခံစားရဘူးလား။အဲသူကအဲ့ဒီလိုလေးပြောကြနော်။အဲ့လိုခံစားအဲ့လိုမြန်မြန်သေးသွားရင်မြန်မြန်ခံစားရတာပေါ့သူတို့တကယ်ကိုယ့်ကိုယ်ကိုမတတ်သေးရဲကြတာသူတို့ပြောတဲ့အတိုင်းမဟုတ်လို့ပေါ့ဒီလိုပဲပြောကြတယ်နော်တကယ်တမ်းကျတော့ယန္နာပုဂ္ဂိုလ်ရဲ့စိတ်ဟာအဲ့လိုမဟုတ်နော်ယန္နာပုဂ္ဂိုလ်ဟာသေခြင်းကိုလည်းပဲသူတို့မလိုလားဘူးသေခြင်းကိုမလိုလားဆိုတော့အသက်ရှင်နေရတာရောလိုလားဆိုတော့အသက်ရှင်ရတာလည်းတော့မလိုလားဘူးနော်ဒါဝဦးဇင်းတို့မြတ်စွာဘုရားကနာဘိနန္တံမိမရဏံနာဘိနန္တံမိဇီဝိတံတဲ့မရဏံသေးရခြင်းကိုလည်းပဲနာဘိနန္တံမိမနစ်သက်ဇီဝိတံမိအသက်ရှင်ရခြင်းကိုလည်းပဲနာဘိနန္တံမိမနစ်သက်ယ ahanan ပုဂ္ဂိုလ်ရိယသေရမှာကိုလည်းမနစ်သက်ဘူးအစတော့ကသူတို့ပြောတဲ့အတိုင်းပေါ့သေသွားရင်နိဗ္ဗာန်ချမ်းသာကြီးကိုခံစားရမှာတော့မှန်တယ်ဒါပေမဲ့အဲ့ဒါကြီးကိုမျောလင့်ပြီးတော့သူတို့တွေကလည်းမနေဘူးအဲ့ဒီချမ်းသာကြီးကိုမက်မောပြီးတော့လည်းမနေဘူးပေါ့။ဘာဖြစ်လို့လဲဆိုရင်သူတို့မှာလောဘဆိုတဲ့ကိလေသာကမရှိတဲ့အတွက်အဲ့ဒီဟာကြီးကိုမျောလင့်ပြီးတော့တောင့်တပြီးတော့လည်းမနေပါဘူးတဲ့။အဲ့တော့သေခြင်းကိုအလိုမရှိတဲ့အတွက်အသက်ရှင်တာရောအလိုရှိသော်တော့အသက်ရှင်တာလည်းအလိုမရှိဘူးနော်။အသက်ရှင်တာကိုလည်းအလိုမရှိပါဘူးတဲ့။ဥပမာဘာနဲ့တူတော့ဆိုတော့နာဘိနန္ဒံမိမရဏံနာဘိနန္ဒံမိဇီဝိတံကာလင်စပတိကင်ခာမိဝေဒနာပတကောယထာပတကောလခသသမတိဝေရဏလခကိုပတိကင်ကတိယထာအလောရှိတကဲ့သောလခသလောက်တဲ့အလုသမားတွေဟာလကုန်ပြီဆိုရင်လခကိုမျောကြတယ်တဲ့အဲ့ဒီလိုပဲတဲ့ယန္နာပုဂ္ဂိုလ်ကြီးကကာလင်စပြိဋိဘံပြုမဲ့အချိန်ကာကိုတော့ပဋိကင်ခာမိသူတို့လိုချင်ကြတယ်ဒီကြားထဲမှာသိကျင်တယ်လည်းမဟုတ်ဘူးအသက်ရှင်ကျင်တယ်လည်းမဟုတ်ဘူးဒါပေမဲ့ပြိဋိဘံဝန်ဆံရမှာတော့သူတို့အလိုရှိကြအစောတော့ကဥပမာလေးရပါလဲဆိုရင်လခဇာကလခကိုမျောတယ်လို့ပဲအဲ့တော့လခဇာလုပ်တဲ့ပုဂ္ဂိုလ်ကသူအလုလုရတာကိုကြိုက်သလားဆိုတော့အလုလုရတာလည်းသူမကြိုက်အလုံးမလုံးပဲနေရတာကြိုက်လားဆိုတော့အလုံးမလုံးပဲနေရတာလည်းသူမကြိုက်။ဘာဖြစ်လို့ဆိုတော့အလုံးလုံးရတာမကြိုက်ဆိုတော့အလုံးလုံးရင်ပြင်ပန်းတာဟုတ်သူပဲကြိုက်မလဲ။နော်။အဲ့တော့အလုံးမလုံးရလို့ဒီတိုင်းနေရမှာလားဆိုတော့အလုံးမလုံးရင်လည်းပဲသူ့အတွက်လက္ခဏာရပါမလား။မရအောင်အလုံးလက်မဲ့နေရရင်လည်းသူ့မှာစားဖို့တောက်ဖို့ခက်ခဲရှိနော်။ဒါကြောင့်မို့သူဟာအလုံးလုံးရတာပျော်လို့လည်းမဟုတ်ဘူး။အလုံးမလုံးပဲနေရတာကြိုက်လားဆိုတော့အလုံးလုံးပဲနေရတာလည်းမကြိုက်ဘူး။နော်။ဒါမဲ့သူဘာတော့လိုချင်လဲဆိုရင်လက္ခဏာလေးတော့လိုချင်တယ်တဲ့အဲ့ဒီလိုပဲဥစ္စာတော့ယန္နာပုဂ္ဂိုလ်တွေဟာတရားမှလည်းသူတို့မနစ်သက်ပါဘူးနော်အသက်ရှင်နေရတာကြိုက်လားဆိုတော့အသက်ရှင်နေရတာလည်းသူတို့တော့မကြိုက်ဘူးဒါပေမဲ့သူတို့ဘယ်ချိန်တော့မျောလင့်လဲဆိုရင်ပြိဋိဘံဝန်ဆံရမယ့်ကာလလေးတော့သူတို့မျောလင့်ပါတယ်
ဘာဖြစ်လဲဆိုတော့ပြိဋိဘံဝင်ဆံပြီဆိုရင်ဥစဉ်တို့ဒီခန္ဓာဆိုတဲ့ဝန်တို့ဝန်ဖို့ကြီးရောကြာမတော်လားဆိုရင်ကြာသွားတယ်နော်ခန္ဓာဝန်ချတယ်ခန္ဓာဝန်ချတယ်လို့လောကမှာပြောတော့ပြောကြနော်အဲ့ဒီခန္ဓာဝန်ချတယ်ဆိုတာဒီယန္တာပုဂ္ဂိုလ်တွေမှာတကယ်ခန္ဓာဝန်ချတာပြောလို့ရမှာနော်မြတ်စွာဘုရားကဒီနေရာမှာအဲ့ဒါကိုပြောတာလေအောဟိတဘာရောတဲ့ခန္ဓာဝန်ချတယ်နော်ဥစဉ်တ
ဟုတ်ရလားဆိုရင်မဟုတ်ဘူးเนาะဥဒ္ဒနောတာမန်လူတယောက်သိပြီဆိုရင်ခန္ဓာဝအပြီးပဲမချတာမဟုတ်ဘူးဒီတဘောအပဲနောက်ကြရင်နောက်ဘောခန္ဓာတွေရအောင်ပါเนาะအဲ့ဒီလိုပဲသောတာပန်တဂရကအနာဂံတွေလည်းပဲနောက်နောက်ဘဝတွေရအောင်ပါပဲเนาะသောတာပန်ဘဝနဲ့တည်းရင်နောက်ခုနဘဝတိကျောင်းတော့ခန္ဓာဝထိုင်ရင်ထိုင်ရအောင်ပဲပေါ့เนาะဟိုတူရမတူဘောသောတာပန်တိုင်းတော့မဟုတ်ဘူးပေါ့เนาะ အများဆုံးဘဏ္ဍဘဝတိနေရမလဲဆိုရင်ခန္ဓာဘဝတိနေရအောင်ပါเนาะဟိုဥမာရှင်အနန္တာလို့သောတပံမျိုးကြတော့လေခန္ဓာဘဝတိအောင်တော့မနေရတော့ဘူးပေါ့သူတို့ကတော့ဒီဘဝမှာပဲတခါတည်းပဲဖြစ်သွားလဲယန္တာဖြစ်သွားတာเนาะအဲ့ဒါမျိုးကြတော့ဧကဘီစီသောတပံလို့ခေါ်တယ်ဒီဘဝမှာပဲသောတပံဖြစ်ပြီးတော့ယန္တာတန်းဖြစ်သွားတာဟုတ်အဲဒါပေမဲ့သောတပံပုဂ္ဂိုလ်ကဘယ်လောက်ထိတော့နေနိုင်သေးလဲဆိုရင်ခန္
belaule, dejeng la ome bo, taki agam, dejeng, no? Luwa wa dejeng biala na ini de, anaga boku garo, di luwa ro, malara u, pa dawe me dube mara brini ban samle zui, piama bima brini ban samle bo, no? Ro yana pia toa bi suye no ro, yana pia bilo brini ban samle zui no ro duruma, no cha, tanya me kana woni shi di la zui. Mashiro be melo, Prinima, Masangin or Drudi, Matayaula, Tayare, Tato, she and she the loud of Mataya Vula, Tayare, Uzanom Yazovia, Pia Pieta, Pete Yamapit. Tonsangane, Tonsangane is a Prinima Sanaga, Beyu Malezwe, she say, Oh, Lizangane, Balo, Kanawani, Mataya Vula, Tani Yarabe, no? Nizen Lojuyare, Buzuyare, Guyare, Sayare, no Bubian Binia, Kanawanita. Damele, Mizo Jarojara, they get a juicy dog loaded low in Nevawe. Damedicana, when you don't Matania Bola, Taniare. Oh, she Anandaro, that double out she. Diana says she. Diana says she of Buvido Matayaula, Tayara Babe. That then she and she the Lakana when you go Matayaula, Tayare, Shema Gadabarole, that door, Diana says she. No? That don't she's on our Abdu Bali. Zule. A shen? Ba gula. That of Lausile? Deane chause she. No? A shen ba gula, that of the chause she does all. Can I when ye tara, balaule, lo me, and blue biole? Uzano shen ba gula ga. Yan abjada, be you am abjad. That door, she say, my pity. That door, she say, my yana pity. That door, they are chow say, my brain even sunny. Ara di, gilly that one, sorong of your gilly that one, a beating her out, one little duma, machine of him, a that door, blouty tan, let's say, she say, tea out, tire able. No, can out, di, a go long jim, a gilly wabo, a digaro. Yan up your bean now by your abo, no? A do you that the ashes of the ashes alone or tamabo? Soloraga, Uzim Jojanaga dima, Kilidari, Nyendua Vida, now by Sabiro Tara di, Blaulezoe, she say, no? A chambagula, Jolia, let's say when Zazara or Gong, no? Do up Bagula, Tuna Melia Valle, Bagula, Bazoraga, Nick, Gula Soraga, a mule. Pasoraga vale, ne gula soraga, amyo, ero, amyo, namyo. Hobaga demyo, divaga demyo. Ero, miba, hobaga le miba deso, divaga le miba deso. Tuma, miba neyoshi. A mea neyo, a pia neyo, dilobioama, no? Ero, belobjeda lezro. Signorone nebiola bomb. Pangula, a shen bangula ha. Anayoga,
ကင်းတယ်ဆိုတာသူဟာဦးဇင်းတို့လွန်ခဲ့တဲ့ကဘာတသိန်းရဲ့အလွန်ကဘာတသိန်းရဲ့အလွန်မှာတသိန်းရှိအဲ့ဒီတသိန်းရှိလက်ကဘာတသိန်းရဲ့အလွန်တသိန်းရှိလက်ထက်မှာအနောမတတ်တည်မြတ်စွာဘုရားဆိုတာပွင့်ခဲ့တယ်အဲ့ဒီအနောမတတ်တည်မြတ်စွာဘုရားပွင့်တဲ့ကာလသူဟာလူသားတယောက်ပါပဲဒါပေမဲ့နောက်ပိုင်းသူကပုံနာမျိုးတွေပေါ့ပုံနာမျိုးတွေဆိုတော့သိတဲ့အချိန်ပဲဗေဒင်နေတင်ရတယ်အဲ့တော့ဗေဒင်ထဲမှာသူအနစ်သာရရှာတယ်ရှာမတွေ့ဘူးရှမ်းပြည်တော့ပါလို့တယ်ယတိယံဝစ်ပြီးတော့တရားအထုတ်တယ်စံနေရတယ်။နောက်နောမတသည်မြတ်စွာဘုရားပွင့်တယ်ဆိုဘုရားစီသွားတယ်တရားနာတယ်။တရားနာတဲ့အခါမှာဘုရားကိုကြည်ညိုတယ်ဘောရတရဏဂစ္ဆာမိဓမ္မတရဏဂစ္ဆာမိသံဃတရဏဂစ္ဆာမိလှုပ်ခဲ့တယ်။ဒါပေမဲ့သူ့ယတိဘဝတော့သူမစွန့်လွတ်နိုင်။အဲ့လိုဖြစ်နော်။အဲ့လိုနဲ့သူကနေ့စဉ်ဘုရားစီတရားသွားနာတယ်။ဒီနေ့တော့သူသွားတဲ့အခါမှာမြတ်စွာဘုရားမှာယောဂါတစ်ခုဖြစ်ဥတကဥတရပါဥတရဝါဒလို့ခေါ်တဲ့ဝမ်းနိုင်ဖြစ်တဲ့လေနာဖြစ်အဲ့ဒီမှာအဲ့ဒီပါကုလအလောင်းကမြတ်စွာဘုရားမှာဒီယောဂဖြစ်နေတယ်ဆိုတော့သူကဘာလုပ်လဲသူတောကိုပြန်သွားပြီးတော့တင့်မြတ်တဖူတွေရှာဆေးဖော်ဖော်ပြီးတော့မြတ်စွာဘုရားကိုကတ်တာအဲသူပြီးတဲ့သူကတ်တဲ့ဆင်းနဲ့ပဲမြတ်စွာဘုရားဟာအဲ့ဒီအနောမတ္တတိမြတ်စွာဘုရားယောဂကြီးကင်းပြီးတော့သွားနော်အဲယောဂကင်းသွားတော့ကတွေ့တဲ့ခါကျတော့ तू ကဝမ်းသာတာပေါ့ဝမ်းသာတဲ့ခါကျတော့ तू အဲ့မှာဆူတောင်းတစ်ခုလုပ်တယ်ရှင်ဘုရားတဲ့တပည့်တော်လှူတဲ့ဆေးနဲ့မြတ်စွာဘုရားယောဂငိမ့်သွားတာတွေ့ရတယ်တပည့်တော်ဝမ်းသာတယ်ဘုရားတဲ့ဒါကြောင့်မို့လို့ဒီအကျိုးဆက်ကြောင့်ဘုရားတပည့်တော်ဒီဖြစ်လျာဘဝတိုင်းမှာမျက်စိတမိတ်ခန့်နွားနို့တညက်စာမြလောက်မှယောဂမဖြစ်ရပါလို့ဘုရားလို့ तू ဆူတောင်းခဲ့အဲ့ဒီဆူတောင်းလေး तू ပြည့်တော့နော်သူလူခဲ့ရတယ်လေဘသူလူခဲ့ရဆိုရင်ဖះကိုလူခဲ့ရတာ哦နော်အဲ့ဒီမှာသူ့အတွက်ဖះကိုလူခဲ့ရတဲ့အတွက်အကျိုးဟာအရန်ကြီးသွားတာဒါကြောင့်မို့သူဟာတခါမှသူဖះတယ်ဆိုတော့မရှိဘူးနော်ဒါကအနောမတ္တတိမြတ်စွာဘုရားလက်ထက်နောက်ဘဒုမောဒရမြတ်စွာဘုရားလက်ထက်မှာတော့သူဒီဣတရက်ဘွေရဖို့ဆူတောင်းတယ်အဲ့ဒီမှာတော့ထူးခြားခြားကုသိုလ်ပြုတာတော့မြတ်စွာဘုရားရဲ့တန်ခါးတွေကိုလှုပ်ကြွေးတယ်ပြီးတော့ဒီဘွေရဖို့အတွက်ဆူတောင်းတယ်နောက်ဦးဇနောဝိပဿနာမြတ်စွာဘုရားလက်ထက်မှာလဲသူကဒီလိုပဲပုံနာမျိုးမှာဖြစ်တယ်ဗေဒင်နေသင်တယ်ဗေဒင်ထဲမှာအနိတာရာရှာတယ်ရှာလို့မတွေ့ဘူးမတွေ့တော့ယတိဟံပြုတ်တယ်နောက်ဝိပဿနာမြတ်စွာဘုရားပွင့်တဲ့အခါဆရုံးကပြောတဲ့အတိုင်းတရားသွားနာတယ်တရဏဂုံ၃ပါးစောက်တည်ဒါပေမဲ့ယတိဘဝကိုသူမစွန့်နိုင်ပြန်မစွန့်နိုင်တဲ့အခါကျတော့ဘာဖြစ်လဲအဲ့ဒီဘဝမှာပဲသူဒီတိုင်းပဲဟိုဖျားစီတရားသွားနာလိုက်ပြန်လာလိုက်အဲ့ဒီမှာလည်းပဲဦးဇနောမြတ်စွာဖျားနဲ့အကတော်ကနှစ်ပါးမှတစ်ပါးကြံတဲ့တန်ခါးကြီးအကုန်လုံးမှာယောဂဖြစ်ပြန်တယ်။ဘာယောဂလဲဆိုတော့နေရာကတောထဲမှာဆိုတော့တောထဲမှာဦးဇင်းတို့အနှံ့သက်ပေါ့။ဒီတစ်ပင်ကပွင့်တဲ့ပန်းရနံ့နေအဲ့ဒီအနှံ့နေရမတည့်တဲ့အနှံ့မျိုးတွေဖြစ်မှာပေါ့လေ။အဲ့ဒီအနှံ့နေကြောင့်ရဟန်းတော်တွေမှာခေါင်းကိုက်ဝေဒနာတွေဖြစ်။သူရောက်သွားတဲ့အခါရဟန်းတွေကအကုန်လုံးကုကောင်းနေချုံပြီးတော့အိတ်နေကြတာတွေ့တော့ဟာရဟန်းတော်တွေဘာများဖြစ်ပါလဲ။မေးတဲ့အခါကျတော့အတလီလိုလိုပဲဒီမတဲ့တဲ့အနှံ့တွေကြောင့်ရဟန်းတော်တွေမှာခေါင်းကိုက်တဲ့ဝေဒနာဖြစ်နေတာဟာဒါဆိုရင်ငါတော်အခွင့်ရေးပဲငါဆေးကုမယ်ဆိုပြီးတော့အစတော်ကပြောတဲ့အတိုင်းဆေးဖော်တယ်ဆေးတွေတိုက်အဲ့ဒီမှာလည်းပဲတခါတည်းသူကဘာဖြစ်သွားလဲရဟန်းတော်တွေကသူစီးတက်လိတဲ့နာတခါတည်းပျောက်သွားတာဒါလည်းသူကုသိုလ်တစ်ခုပေါ့နော်အဲ့တော့သူအဲ့ဒီကုသိုလ်တွေကြောင့်ပဲသူမှာယောဂါတွေအကုန်လုံးကင်းခဲ့နော်ဒီဘဝဦးဇင်းတို့မြတ်စွာဘုရားဦးဇင်းတို့ရဲ့မြတ်စွာဘုရားလက်ထက်ကျတော့သူကကောသံဘီပြီးမှာတတိမျိုးမှာသွားဖြစ်တယ်။အဲ့ဒီတတိမျိုးကနေပြီးတော့မွေးဖွားလာတဲ့အခါမှာကလေးလေးကမွေးဖွားတဲ့နေ့မှာပဲဟိုကောသံဘီပြီဆိုတော့အဲ့နာမှာဗာမြင့်ရှိဆိုရမုံနာမြင့်ရှိရမုံနာမြင့်ထဲကိုသွားပြီးတော့ရေချိုးပေးတာရေချိုးပေးရင်လည်းအဲ့ဒီမှာရမုံနာမြင့်ထဲက၅ကြီးရနေပြီးတော့သူ့ကိုအစာအမတ်နဲ့မျိုးချသွားရောဟာငားမြို့သွားတယ်ဆိုတော့အထင်းတော်တွေကလည်းအကုန်ပြေးကုန်တာပေါ့အဲ့ငားကြီးကအဲ့ရနေပြီးတော့မြို့ပြီးတော့သွားဒါပေမဲ့သူမြို့လိုက်တာကအရှင်ဘာဘာကုလာအလောင်းဆိုတော့ဘာကုလာဒီဘက်မှာရဟန္တာဖြစ်မဲ့ပုဂ္ဂိုလ်လေနောက်ဆုံးရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ဟာဘယ်တော့မှမသိဘူးဘာကြောင့်ဘလို့ပဲတတ်တတ်ဘယ်တော့မှမသိဘူးရဟန္တာမဖြစ်မချင်းနော်အဲ့တော့ငားကြီးရဲ့ဘဝထဲမှာနေနေရပေမဲ့ तू မသိဘူးအဲ့ဒီငားကြီးကအဲ့ဒီကနေဘယ်ရောက်သွားလဲဆိုတော့ဟိုဗာရာဏသီဘက်ကိုရောက်သွားတယ်။ဗ
Varanadi bay yau dawa Varanadi ya danga deri ya ngamia paikone mi mi de kajaro eri ngai yo lai yau yau ne kajaro eh ini ma sarunga tati ini bo tati ini ini ma tu tuan biro eri ngai yo yau no yau dawa danga deri eri ma ngau cemlo zui biro paikwe de kajaro eri kelili tuan tu de kajaro eri inga paishenga miodami ya leve ha ngama damasi rane dobe ngata phi mwe me so biro Wiza light. No? Anyma Saronga Kodan be at the Tialeve Hang Aya Kalira on Dwe the Red Hang Aru Galive Hobagale Turu Mwitaraja Turu Gali Anima Diari Pichawadi. No? Damele no Pelonga Pitim Chita Mivari Web Chitade Tiaduja Sumpia Light eh? Hobagale Miva Dore Divagale Miva Dore Dajamolo Duo Pakula Hobaga Amu Divaga Amu No? အကုန်လုံးကတထင်းမျိုးတွေပဲဆိုတော့ဘာကုလာမှာအကုန်လုံးပြီးပြည့်စုံเนาะသူလူဘဝမှာဆိုရင်ခံစားရတဲ့ဟာတွေကစီစဉ်အပြည့်ပဲဆိုပါဆိုအချင်းချုပ်လိုက်ကြဆိုเนาะဆိုလိုတာကအဲ့ဒီမှာလူဘဝမှာအသက် 80ဆယ်ပြည့်တဲ့အခါမှာဦးဇင်းတို့မြတ်စွာဘုရားကလည်းသူနေတဲ့တိုင်းပြည်ကိုရောက်လာတယ်ရောက်လာတဲ့အခါကျတော့ပါရမီရှိတဲ့ပုဂ္ဂိုလ်ပဲဖခင်လာတယ်ဆိုတော့တရားသွားနာတယ်အဲ့ဒီမှာတခါတယ်ဖခင်တရားတော်ကိုနားရပြီးတော့ကြည်ညိုပြီးတော့ယဟန်ဝတ်လိုက်သူယဟန်ဝတ်တဲ့အခါတရားအားထုတ်တာရှေ့ရမြောင်နေမှာယဟန်ဖြစ်တာပဲအဲ့တော့ယဟန်ဝတ်ပြီးပုရုဇဉ်အဖြစ်နဲ့နေတာဘယ်နည်းနဲ့နေလ
अलो ठू जा रे पारमी ठू जा रे बगो टेव न राजा मनो अरे अदे से मा सोवे मेले तू मा जमा कौन है तुझे अदे से सोवे मेले अखुरु उजन मेने यारे अदे से लो गई गई मूरी रो मू फिमा बो न तु जमा कौन है तुवे न राजा मनो अरे मा अदे से मा यहाँ वो लाइटे खोने वे आठो यारे से मैंने जा रहा यहाँ ना तो अरे यहाँ ना अब चेटे यहाँ सा भी रो तो यहाँ छे दी अरे से बागुला मठे खाना वो यो ठन सौने यार न पावन ले सो खांडा हवो ए तट यहाँ छे पी लो ब्रे नई बन सन्दे खा जा रो अरे खाना वो यी कौलो चा तो रे बो न कौमी अरा ब्रे नई बन सन्दे सोरा ताऊ बा दी देता ब्रे नई बा ये अनु बा दी देता ब्रे नई बा ये नम्यो सी रे बो न नई बाओ द्वारे खाना वोने लगे कौलो ये भी रो तो न राजा मोलो तंडी लगना तंडी लगना ये जें लगना सी नई बाना नई बांधी तंडी लगना ये जें लगना सी पारी ये ले सोए सरोगा ब्योरे किले दा वोने खंडा वोने भी रो अभी देखारा वोने कौलो ये भी रो तो न इसुटी राधा द्विलयो तेजिन दी नठी मछी भावे इसुटी राधा सुरा तेजिम शिव सुटी सुरा तेरा इसुटी सुरा म तेरा और नई बा मा तेजिन सुरा मशिबू रे बरूलो सि मिले नई बा मा उजन यौ न मा मशिबे ओ न यौ न तें खारा रे मशी रो रे नई बा मा तेजिन सुरा बलो मा मशी नाइ नो ती जा रे तें जा रे सुरा दी यौ न ने सि लो तेरा बे ले न यौना ने सिरा ले बालो सिले सो दी किले तारे सिलो नैबा मा यौना सोरे तियारु मसिरो उ सो मा रो तेजिन तिया आ सिबा आ मला सोय मसिरो उ बो अरो ते रे सोरा ले अधिका रो मुई फ्वा चिन या सारा बा मुई फ्वा चिन छिन ते सोंग चिन सोरा सिले मुई फ्वा चिन मसि उ सोय ते सोंग चिन सोरा मसिरो याना पगो रे मा किले ता याना पिते खै मा किले ता रे अकों लों प्रे नैबा सान त्वा रे ओ अकों लों तत तत सी लो नाउ सों खाना रे बा छौ त्वा रे खा जा रो अकों लों यौना ने अकों लों छौ त्वा रे ऐ लो छौ त्वा पी रे नाउ मा याना पगो रे या नैबा गो वेन सान त्वा रे लो प्यो जा रे ऐ लो नैबा गो वेन सान त्वा रे खा मा नाउ ठ बवा तैत को फिट नाइ दे कान तुरो मा लोंवा मसी रो दा जा मो लो परिखिना बवा तान यो सों नो बवा गो टाउ फ्वै टट दे तान यो सें नी कों त्वा रे ट्वे तुरो मा बवा तैत सो रा मसी रो हु रे बवा तैत सो रा मसी रो ट्वे तुरो मा ते चिन सो रा ले मसी रो नो इसुटी रदन तेजिन सोरा लोंवा मसी रो बाबू रे नो
Not a kuwa animeda bezubarana, pondrana made him ship. No, a ku uzano uzan nevira yogi go miare. Mine gama bares way, pondranji, and a majiri name miara wo, daro, yogi, mingleve, daro, dilashambe, tu madali nevo, no, dilashans or abeloli, wet day, yogis or abeloli, wet day, or yanis or yans or abelole. Or as a woody minute or as a woo below Sauve, the Venezuela, but the Beme, two Name, two Bondran Lady, Machibi, Lazo, Shide. Oh, Navan Jaro, any Name de Bondrandi, Longwa, Machido, Papillo Machiles, Sonoma Biore, Jonama Machido, eh? Jonama Machine, Bondran the Mesrao, Shiba Malazo, Machido, no? Okay, and a little who's a note, be met and I'm a beau, not about Guyon Shida, no? Get in it a lobby towns, no? Saronga Lingali Soviet Yapian Dina. Jonam Pibia Pialaya Nyindi Yulayo de Jen Kenshin Bedi Tanda Name Kinsai Bedi Nevana Yoga Dimendi. Jonam Pibia Pialaya Nyindi Yulayo de Jen Kinshin Bedi Tanda Name Kinsai Bedi Nevana Yoga Dimendi. ဒီတော့လေတရားတော်ကိုနာယူမတ္တကြာကုံသောဓမ္မသဝနာကုသိုလ်ကောင်းမှုကံစေရနာတို့ကြောင့်အလုံးသောယောဂီတော်စင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်ဒုက္ခကတိချုပ်ခြင်းရာပြည့်သောမြတ်နိဗ္ဗာန်ကိုလွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။